သူတို့အနေနဲ့ပေါ့နော်ဒီမဲအောင်လိုက်အနေနဲ့ပြဒီသူ့အာဏာအတွက်ကိုပဲဘာသာရေးကိုအသုံးချပြီးတော့သူမထင်တဲ့အခါကျတော့ဒီတန်ခါတော်တွေကိုပါတတ်ဖို့ဖျက်ဖို့ဝင်မလေးတဲ့လူလို့တပည့်တော်သတ်မှတ်ပါတယ်ဗျသူတို့ကိုမဆန့်ကျင်အောင်ဘယ်လိုလုပ်ကြမလဲသူတို့အစီအွေပဲခေါင်းငင်းဆိုင်ကြတယ်တမန်နော်ဒီလိုတပိမောက်တွေနောက်မပြစ်အောင်ဘယ်လိုလုပ်မလဲဆိုတဲ့အခါကျတော့ကိုဦးစင်းတို့ဘုန်းကြီးလူတဲ့ထဲမှာနော်အဆိုးဆုံးကအံ့မအောင်ပဲဒါတာရဏတစ်ခုလုံးကအသိအံ့မအောင်ဆိုတာတမန်ဗျဘုန်းကြီးလူတဲ့ဒါရဏရေးမှာကောင်းကောင်းအလုပ်လုပ်နေတယ်လို့တင်ပါဗျအဲ့ဒါနဲ့အမ်မောင်ကိုတို့ကမေးတော့သူကကျွမ်းကျင်တယ်လေကျွမ်းကျင်တော့အမ်မောင်ကပြောလေရေးဆိုတော့အဘုန်းကြီးတွေစီးအောင်လာလွဲပါတယ်တဲ့အမေရိုးပြည့်ကျွေလိုက်ပေါ့အားလုံးပေါ့ပါနော်ကာယကမြတ်တာဝစီကမြတ်တာမနောကမြတ်တာ ਨੇ စောင့်ရှောက်နေရမယ်ညမစိုးတရားနဲ့စောင့်ရှောက်နေရမယ်လို့ဖခင်အထင်ရှားဟောထားတာလေတင်ပါဗျမုံဒီရေးပါလားမပါပါဘူးဗျမပါဘူးတို့တော့လည်းပဲအဲ့ဒီဟာကိုရည်ရွယ်ချက်ရှိရှိရစစ်တက်ကပါလုပ်ထားလေစနစ်တက်လုပ်တာတင်ပါဗျတို့ဘက်ကိုလှည့်လာကန်ဤတိုင်းဒီစနစ်တက်ကိုချုပ်လိုက်